ဆင်းရဲတဲ့လူငတ်နေတဲ့လူမွဲနေတဲ့လူမြင်မြန်တော့အိုးမွဲတာလည်းမပြောနဲ့မင်းအဲ့ဒီကောင်စိတ်ဓာတ်ကဘယ်လိုကွာမွဲလို့မကဘူးကွာဒီကောင်ကြည့်နေနောက်သေချာမှတ်မယ်ငတ်မယ်ဒီကောင်မတနာဘူးဆင်းရဲတာမကဲတင်ခြင်းဘူးဘာကြောင့်မွဲတာညကြောင့်မွဲတာနဲ့အပြစ်တွေသာရှာပြီးတော့ကရုဏာဆိုတဲ့တနာတဲ့စိတ်ပြင်သွားပြီတခါမုရိတာပြန်ကြည့်လိုက်ဦးမူရတာဆိုတာကိုယ့်ရဲ့ချမ်းသာတဲ့လူကိုဝမ်းမြောက်ရဒီဝမ်းမြောက်တဲ့စိတ်တွေလည်းခုခင်မထားနိုင်ဟိုကောင်သူနဲ့ငါနဲ့စည်းဝါးအတူလှုပ်လာတာကွာအခုတော့ကြည်စမ်းသူကချမ်းသာသွားလိုက်ငါတောင်ဖက်မလုပ်တော့ဘူးမန္နာကြီးအောင်ပေါ်ကွာဒီနေ့မင်းတို့မိုးမီတောက်မယ်မိုးမီတောက်မယ်မင်းချမ်းသာလာတာဘယ်လိုနည်းတွေကြောင့်ချမ်းသာလာတာပါကွာဘယ်ပုံစံနဲ့စီးပွားရှာလို့ချမ်းသာလာတာပါကွာအေးမင်းနဲ့ငါနဲ့တနေ့တွေ့မယ်မင်းဆင်းရဲအောင်ငတ်အောင်မွေးအောင်ဟောသူများချမ်းသာတာလဲဝမ်းမမြောက်နိုင်ဘူးမုရိတာဆိုတဲ့တရားလဲခုလက်ကင်မရှိတော့မှန်လားပြိဿကြီးမှန်ပါရဲ့ဗျာမေတ္တာကရုဏာမုရိတာဥပိ္ပခာဆိုတာကိုကသူ့ကိုပြည့်စည်ပေးရတဲ့ကိစ္စမဟုတ်ဒီသုံးပါးလုံးမှာလက်ကင်မထားနိုင်ရင်လစ်လျူရှုတယ်ဆိုတဲ့ဥပိ္ပခာတရားဆိုတာဝေးရောပေါ့မှန်လားပြိဿကြီးမှန်ပါရဲ့ဗျာဘာမှလစ်လျူမရှုနိုင်ဘူးပြိဿရှင်းတော့ငါများတရားနာပြိဿကြီးဒီမေတ္တာကရုဏာမုရိတာဥပိ္ပခာဆိုတဲ့တရားတွေလက်ကင်ထားသဖြင့်မိုးရွာချိန်မှာမိုးမော့မကြည့်ရဘူးမိုးမမျှော်ရဘူးရွာချိန်တန်းတော့ရွာတယ်ဒီချိန်တန်းတော့သီးလည်းပွင့်ချိန်တန်းတော့ပွင့်နေစီးဝါးရေရှာလိုက်ဖွေလိုက်အလွယ်တကူလွယ်လင့်တကူရတယ်အခုမမှန်တော့ဘူးမိုးမမှန်ဘူးအသီးပင်လေးတွေမိုးလိုလိုမျောတယ်မရွာဘူးဘယ်ချိန်ရွာတော့တလင်းနဲ့ရောက်ရင်အပင်ပေါက်အောင်ရွာတယ်သိလို့မနိုင်ဆဲလို့မနိုင်မမှန်မှုလေတရားနာပြိကမောကသရီပေမြေကသရီပေရေကသရီပေလေကသရီပေသရီအမျိုးမျိုးပေးလို့မှသတိမရကြရင်တော့ကို့နောက်ပါတဲ့အလုပ်တွေမလုပ်နိုင်ရင်တော့တန်ဖိုးရှိတဲ့လူဘဝကြီးဆုံးရှုံးလိမ့်မယ်ပြိသာမသေးခင်ပြုတ်သွားကြမသေးခင်ပြုတ်သွားကြပြောမှုပါမှုဝတ်မှုစားမှုဒါလေးတွေလျှော့ကြတကယ်မေတ္တာစိတ်နဲ့ဘုန်းကြီးတို့တိုက်တွန်းခဲ့တာပါမှန်ရဲ့လားပြိဿကြီးမှန်ပါရဲ့ဗျာကြည်လေဟိုမှာတရားနာပြိဿဒီလိုမြမဝိဟာရတရားတွေကိုကျင့်ရင်းနဲ့ဒါရေလူကလေးမေတ္တာကရုဏာမုဒိတာဥပိ္ပခာဆိုတဲ့မြမဝိဟာရတရားတွေကိုပွားများလေလော့လို့သားလေးကိုသူလက်ကျက်ထားတဲ့အကျင့်ကောင်းနေသင်ပေးလိုက်တာဟောဇံအဘိညာဉ်နေတောင်ရလားလောကီဇံပေါ့ဗျာဇံအဘိညာဉ်နေရလာတော့ယသိကလေးကပြင်းပြင်းထန်ထန်ကြိုးစားပြင်းပြင်းထန်ထန်ကြိုးစားပြီးတော့ဇံနဲ့ပျော်မွေ့ခိုးပြန်ဒီလွှားပေါ့လေအိန္ဒြေကလည်းရှိခဲ့အကျင့်ကလည်းကြီးမားအဲ့ဒီလိုအကျင့်တရားကြီးမားလာတော့တရားမင်းကြောက်ဖြာကတင်းလိုက်ရော့လိုက်ဖြစ်လာတရားမင်းလူပြီးလှမ်းကြည့်အလိုကြီးစမ်းမငါရဗန္ဓုကလာကြောက်ဖြာသည်ခါတိုင်းလိုမဟုတ်ပူကျင်းသောအချင်းရာကိုပြလူလောကကြီးဘယ်လိုအကြောင်းတူများရှိပါလိမ့်မရုံးလို့ကြည့်လိုက်တော့ဣတိသိင်ကယတိလေးရဲ့အကျင့်ကောင်းမှုတွေသူမြင်ရောမဖြစ်ဘူးဒီရသက်အကျင့်သိက္ခာပြက်အောင်ငါကြံမငါကကြားကိုယ်တိုင်သွားဖြစ်လို့လဲမတော်ဘူးဘယ်နဲ့ဗျာဒီလောက်ဒီရသက်အကျင့်ကောင်းနေရင်သူလူဘဝကသေပြီးတော့တရားလာဖြစ်ခြင်းဖြစ်နေတရားလာဖြစ်နေရင်ငါဒီတရားဘဝမှာရွေ့လျောပြီးတော့သူကဒီနေရာအသိယူလိမ့်မယ်မဖြစ်ဘူးဆိုပြီးတော့တရားမင်းလူပြည့်ဆင်းလူပြည့်ဆင်းတာသူကိုယ်တိုင်ဖြစ်စည်းမခိုင်းဘာရနဗီကိုအုတ်ချုပ်တဲ့ဗြဟ္မာမင်းကြီးရဲ့တိုက်ခန်းထဲမှာညသန်းကောင်းရအချိန်ကိုဆင်းလာ။ပြိတ္တတရားဆိုတာကျွတ်တို့ဘယ်အချိန်ဆင်းတာ။တို့တို့လေးပြောရတယ်လား။မဟုတ်လေမြို့ထဲကလူတွေလန့်ကုန်ပါစို့။တိတ်အောမနေနဲ့
ပိတကြီးတရားဆိုတာဘယ်အချိန်မှဆင်းတာအင်းအင်းနလန်တော့ထားလာပါဒါကြောင့်မင်္ဂလာတရားတွေမှာကြည်လေအညတရဒေဝတာတဲ့အမျိုးအမိအဖြစ်မထင်ရှားတဲ့နတ်သားတဲ့အမျိုးအမိမထင်ရှားတဲ့နတ်သားပဲမလို့ရတ္တိယာတဲ့ဗျတန်းကောင်ရံအချိန်မှာဆင်းခြင်းကြောင့်အဲ့ဒီနတ်သားကိုဘသူတော်လို့မေးရင်တရားလို့ဒီလိုဖြေရတယ်ပြိတ္တရဲ့တရားလို့ဖြေရတယ်ဒါကြောင့်တရားသည်တန်းကောင်ရံအချိန်မှာဆင်းတတ်နတ်မင်းကြီးလေးပါးသည်ညင်ဦးရံအချိန်မှာဆင်းတတ်ဗြမာများသည်မိုးတော့ရံအချိန်မှာဆင်းတတ်ရှင်သာရိပုတ္တရာဇာလံဟောတော်ကကြုတ်ပြောခဲ့ဘူးပါမှတ်ထားကြပေါ့ညင်ဦးရံအချိန်မှာဘယ်သူဆင်းတတ်တော့ဟေးလူဖက်ရချူမသောက်ရတာကြာပြီထင်တယ်တရားတန်းကောင်ပဲလေညင်ဦးရဆိုတရားနဲ့ရောတုတ်လိုက်တယ်လို့အင်္ဂါနဲ့နဲ့ပြောဦးမယ်မှတ်ထားအောင်ဟိညင်ဦးရအချိန်မှာနတ်မင်းကြီးလေးယောက်ဆင်းတတ်တယ်တန်းကောင်ရအချိန်မှာတရားဆင်းတတ်တယ်မိုးတောက်ရအချိန်မှာဗြဟ္မာမင်းကြီးတွေဆင်းတတ်တယ်ပြန်မဲမဟိမျက်စိလည်သွားလို့ပါမှားပါစီမရောရဘူးဖြည်းသဖြည်းညင်ဦးရမှာဘယ်သူစားဘယ်သူဆင်းတတ်တော့ဘသူဟုတ်ပြီတန်းကောင်ရံအချိန်မှာဘသူဆင်းတော့မိုးတောက်ရံအချိန်မှာဘသူဆင်းတော့နတ်တရားပြမဆင်းတဲ့အချိန်လဲမှတ်ထားအိမ်မက်မက်တောင်မှန်းရတာပေါ့ညင်ဦးရံအချိန်များမက်လို့ရှိရင်အမေနတ်မင်းကြီးလေးပါးကများအိမ်မက်ပေးသလားဟဲ့မှန်းရတာပေါ့တန်းကောင်ရံအချိန်အိမ်မက်မက်တော့ဟဲ့တရားမင်းပေးတဲ့အိမ်မက်ဟဲ့မှန်းရတာပေါ့မိုးတော့ရအိမ်မက်မက်တော့မြန်မာမင်းကြီးတွေကများအိမ်မက်ပေးသလားမှန်းရတာပေါ့ပြောတာပြောရတာပါလေခုခေတ်တော့နတ်တရားမြန်မာပေးတဲ့အိမ်မက်မက်လောက်ပါမက်ကလေးကအစွဲလန်းဥပါရံကြီးနဲ့ဒီထဲတချို့ကလေးမလေးတွေအရှက်မရှိမနဲ့ကြရှောက်ပြောတယ်ညာငါအိမ်မက်ထဲအဟုတ်မလို့ထဆန်းနေတာတော့ဆိုဟိုဂျန်ဒီကန်စီပြောပါတယ်တောင်ဦးမျိုးပြောတာမဟုတ်ပါဘူးမတော်ခုခေတ်ကတော့နတ်တရားမြတ်မှာပေးတဲ့အိမ်မက်မက်ဖို့မလွယ်ပါဘူး။ကဲရှိသေးတော့ရှေ့ဆက်ရအောင်။ဒါကြောင့်တရားနာပရိသတ်ကြီးဗြမရာမင်းကြီးရဲ့တိုက်ခန်းမှာတရားမင်းတန်းကောင်ရအချိန်ဆင်းလာပြီ။အလိုအယောင်ဝါနဲ့တင်မသူတော့ကျွန်ုပ်တရားပဲ။တရားမင်းဘာကိစ္စဆင်းလာ။အချိန်မတော်ကြီးတရားမင်းဘာကိစ္စကျွန်ုပ်ရဲ့တိုက်ခန်းတွင်ဆင်းလာတာတော့အကြောင်းရှိလို့ငါတရားဆင်းတရားမင်းဘယ်နဲ့ကြောင့်ဆင်းရတာတို့အခုပင်တို့ရဲ့လုတ်ပြေမှာမိုးလဲခေါင်နဲ့ရေလဲရှားတယ်အပိနံလည်းမထွက်တော့ဘူးဒီကိစ္စတွေသင်သိရလားတရားမင်းနဲ့သိယုံမကဟိုတလောကဟစ်တိုင်ကနေပြီးတော့ဟစ်ကြတယ်တိုင်းပြည်မှာမိုးခေါင်းလို့ဒီနန်းစပါးတွေအထွက်နေပြီးစားရေးတောက်ရေးအမတန်ကြက်တဲသွားပါသဖြင့်ဘယင်မင်းကြီးသတင်းသီလဆောက်တည်ပါမိုးရွာအောင်ကြင့်ကြံကြိုးကုန်အားထုတ်ပါလို့တိုင်းသူပြည်သားစူးစူးပူပူနဲ့ဝိုင်းပြီးပြောကြလို့ကျွန်ုပ်ဒီသတင်းသီလဆောက်တည်ဥပုသ်ဆောင်ဝင်းတော်လဲဒီမိုးကမရွာလာဘူးအေးဒီကိစ္စနဲ့ပတ်သက်ပြီးတော့ငါတရားဆင်းလာတယ်မိုးမရွာတာတခြားကြောင့်မဟုတ်တော်ရဲမှာရှိနေသောရပိကြီးမှပောက်ခွားတဲ့ဣတိသိင်္ဂဆိုတဲ့ရသေးလေးရှိတယ်။အဲဒီရသေးလေးစီအကျင့်သိက္ခာနဲ့ပြည့်စုံပြင်းပြင်းထန်ထန်ကြင့်ကြံကြိုးကုန်အာထုပ်ရရသောဇံတရားနဲ့ပျော်မွေ့သူမျက်မှောင်ကုတ်ပြီးတော့ကြိတ်လိုက်သောအခါဒီမိုးဟာမရွာဘူးဒါကြောင့်အဲ့ဒီရသေလေးအကျင့်သိက္ခာပြည့်အောင်ဖြည့်စည်ပါမှတင်တို့ရဲ့လူပြည်မိုးရွာလိမ့်မယ်ဗြဟ္မာမင်းကြီးလို့ပြောလိုက်နေပါအောင်တရားမင်းရဲ့ဒီရသေလေးအကျင့်သိက္ခာပြည့်စည်အောင်ဘသူနဲ့ဖြည့်စည်ရမလို့တင်ဗြဟ္မာမင်းကြီးဤတမီးဖြစ်သောနိလိနိကဆိုတာရှိတယ်ပြင်တမီးနဲ့ဖြာရောက်ပြီးတော့ရသေလေးအကျင့်ပြည့်အောင်ဖြည့်ခိုင်း
ไกก้าวมาบิตะจาเมตังงะอะพะยะมะสันนาโซดะโลตะไรลุงตะจีลุงทุกข์ผิดนี่ดาเพจินุบเปมระมิ้นจีเยตะมิเนตีละเปอองเพียซีไข้มาร่อเมตะจาเมลุตาวนกะรีขันไลเปยดาต้ายตุจีดาอะต่วยเนาะตะมีเลเนตะมีเลเนตะไรลุงตะจีลุงทุกข์ผิดนี่ดาเพจนุบเปมระมิ้นจีเยตะมิเนตีละเปอองเพียซีไข้มาร่อเมตะจาเมลุตาวนกะรีขันไลပေးတာတိုင်းသူကြည်သားအတွက်နော်သမီးလေးနဲ့သမီးလေးနဲ့ဗြမဒမင်းကြီးကတရားပြန်သွားပြီတရားပြန်သွားတော့မူကြီးမရာသေနာပတိရေခေါ်လို့ဘိုးဘုံစုံရတဲ့အခါမှာဟဲ့မင်းကြီးများဖေယငါဤတိုင်းနိုင်ငံမှာမိုးခေါင်ရေရှာပြိနံစဘာအထွက်နဲ့ပြီးတော့စီးပွားရေးကြက်တဲလို့တိုင်းသူကြည်သားများငတ်မို့ခေါင်ပါကုန်ဒီကိစ္စတော်ရင်မှရှိနေသောဣတိသိင်္ဂယသိအကျင့်ကောင်းလို့ယခုလိုမိုးခေါင်ခြင်းဖြစ်တဲ့ဒါကြောင့်ငါဤတမီးတော်ကရှိတော်သွင်းစေမင်းကြီးများလို့တမီးတော်ရှိတော်အကွင်းခိုင်းလို့တမီးတော်လည်းရောက်ရောတမီးတော်ကိုအကျိုးကြောင့်ပြောပြနေရနီလီနီကတမီးခမဲတော်ဖျားရှိတော်ရောက်ကြောင်းပါဖျားဒီလိုဒီအကြောင်းပဲတမီးတန်ကြီးကြီးမိုးခေါင်ရရှာသီနှံစမအထွက်နဲလို့စီးမွားရေးကြက်တဲတဲ့ကိစ္စတော်တဲ့မှာအင်မတန်အကျင့်ကောင်းတဲ့ယသိတစ်ပါးရှိတယ်။အဲ့ဒီယသိရဲ့အကျင့်ပီလသိက္ခာကိုသမီးဖြက်ဆီးလို့အောင်မြင်ပါမှမိုးကြီးရွာမတဲ့သမီးရဲ့မှန်လားပါဗျာဒီတိုင်းသာဆိုရင်ခမဲတော်လည်းစိတ်မဆင်းရဲရအောင်တိုင်းသူပြည်သားလည်းဒုက္ခမများရအောင်တမီးတော်သွားပါမယ်ဗျာသူတော်လည်းရက်သိရှိတယ်အရာမမသိမူကြီးမာယာတေနာပတိနဲ့နောက်ပါစစ်တပ်များပါခေါ်၍ရိတ်ခါအပြည့်အစုံနဲ့တမီးနောက်ကထဲလိုက်မယ်ဆိုရင်ဖြင့်ဒီရက်သိလေးအပြည့်စည်းအောင်ဖြစ်စည်းနိုင်ရောမှာဗျာအဲ့ဒီရရှင်မင်းကအလုံးအစီစဉ်လုပ်ပေးသွားပြီတရားနာပိတ္တမူကြီးမာယာတေနာပတိဒီလည်းပါတယ်နောက်ကစစ်တလည်းပါတယ်စန္ဒရိခါပြည့်စုံပါတယ်ပါတော့တော်ကြီးတဲ့ကထွက်ကြထွက်တော့ရပိချင်းရဲ့သင်္ကန်းကြောင်းနဲ့အတော်လေးဝေးကွာတဲ့အရက်ကနေပြီးအကဲခတ်ကြနီလီနီကသရိုသမီးဘရင်သမီးဒီဘာကိုကန့်ဆောင်သွားတယ်လဲလို့ဆိုတော့ကျွတ်တူဂျင်းကလေးရိတာကြီးဂျင်းဆိုတာသိလားပြည်တယ်နော်။အိုနေုံကျုပ်ပြောအောင်မဲ့ဂျင်းဆိုတာအယိုးလေးကဒီလိုကင်လှဲ့ပြီးခွက်ကလေးနဲ့အုပ်ကြက်တို့ဖားတို့ဆိုတဲ့ဂျင်းမဟုတ်ဘူးနော်။မပြောရသေးတာလေ။ဟိုကျွတ်တို့ငင်ငင်ကကင်တဲ့ဂျင်းဂျင်းဆိုတာထိတ်မှတန်ချောင်းကလေးနဲ့ဟောတယ်လို့ကျိုးလေးနဲ့ရစ်ပြီးတော့ပေါက်ရင်လဲလဲတယ်ဒီလိုပြည့်ရင်လဲလဲတယ်အဲ့ဒီဂျင်းမျိုးပြောရသေးတာလေဟိုဂျင်းမှတ်နေမှာစိုးလို့အဲ့ဒီကျိုးနဲ့ကစားတဲ့ဂျင်ကလေးကိုယူသွားသူခန္ဓာကိုယ်မှလည်းပရိနရောင်နေဝတ်စားတန်းစားရင်းဆင်းလို့လှလှပပပြုတ်ပြင်းပြီးတော့ကြောင်းပင်ငန်းဝင်ရံကိုသူစဉ်းစားအော်ယသိကြီးရှိပါလားဖြစ်စည်းရမှာယသိလေးလို့ပြောတယ်ရပိကြီးကတော့ဖြစ်စည်းရမယ်ဆိုတော့မှသူ့ကြည့်ရတာပရေရေတွန့်လို့အသက်ကလည်းကြီးလာပြီသူ့ဖြစ်စည်းခိုင်းတာမဟုတ်တော့ဘူးရပိပြိုလေးလည်းရှိရဲ့တို့ပါတော့လေဒီကိစ္စရပိကလေးဖြစ်စည်းရခြင်းမှာဒီရပိကြီးရှိနေပါကဘယ်လိုနည်းနဲ့မှဖြစ်စည်းလို့ရမည်မဟုတ်ရပိကြီးတော်တဲ့သွားတဲ့အခိုက်အတန့်ဆောင်ဆိုင်ပြီးတော့နေခဲ့ရသေးကြီးကလည်းတော်တဲသွားကန်သည်ตายเอလူလေဣတိသိင်္ဂလာကွက်လာကွက်မှားခဲ့မယ်နော်ဖားခဲ့မရှိတော့အစစအယားယာမင်းစောင့်ရှောက်ပါလောခါတိုင်းဖားခင်ပြန်လာလို့ရှိရင်အရာနေရာတွေခင်းလို့ခြေစေးရည်တဲလို့တောက်ရည်တဲလို့ခင်းနေဖြတ်ပြီးတော့မီးတွေမှွဲလို့
ဖပြင်မောမောပါမနဲ့ပြန်လာရင်စားရတော့ရံသိရွက်သစ်သီးတွေပြုတ်လို့အဲ့ဒီအလုတ်ကိစ္စတွေကိုငါသားကြီးလုံနေကြမမေ့ပဲနဲ့ဖခင်ပြန်လာရင်အစင်းနဲ့ဖြစ်အောင်ကျုစုနဲ့တော့နော်အဖေသွားမဲ့သားရဲ့ချင်းတော်ကလေးနဲ့ဂျိတ်နဲ့သစ်သီးရှာထွက်သွားရေသေးကြီးလည်းထွက်သွားရောသစ်ခက်တင်းနှမထွက်လာ၍ဘရင်သမီးဖြစ်သောနိလိနိကာလီသင်္ကန်းကျောင်းအပါဝင်ပြီပြုတ်ရိုးရိုးမဝင်ဘူးဂျင်ကလေးကျိုးကလေးနဲ့ပြစ်လိုက်ဂျင်ကလေးကလဲနေသူကကျိုးလေးလှမ်းပြစ်ရစ်ပြီးတော့ဆွဲလိုက်အမဂျင်ကလေးကသူ့ရှိပါလာလိုက်ဤတိသိင်ကယသိလေးကသေချာကြည့်ဟာယသိပြိုလေးပါလားမိမလည်းတခါမှမြင်ဘူးတော်တဲ့မှာကိုရသေးကြီးနဲ့တမင်မနဲ့ရတဲ့ဣတိသိင်္ဂါကိုမိမဆိုသူတခါမှမတွေ့ဘူးရသေးလေးလို့ပဲသူ့စိတ်ထဲမှာထင်တယ်ဟာရသေးလေးပါလားအလုံးရသေးလေးကသူ့လက်ထဲပါလာတဲ့သစ်သီးလေးကလည်းသူ့နားကဘယ်မှမခွာဘူးပြန်ခေါ်လို့လာကူဂျင်းကလေးကိုသစ်သီးလေးတဲ့ကြီးကလေးလှမ်းပြလိုက်တော်ကြကျိုးလေးနဲ့ဆွဲယူလိုက်ပါလာလိုက်တဖြည်းဖြည်းတစတစနဲ့ကစားရင်ကစားရင်သွားလိုက်တာသင်္ကန်းကြောင်းရောက်အိုးရသေးလေးတင်ပင်ကလာသလဲမောသွားပါလားလာလေထိုင်မအောင်တော့လားနေရာတွေပါရေးခင်းပေးလို့မောလှပြီးထင်းနေဟောဒီသစ်သီးကိုစားပါအောင်ဒီရေကိုတောက်ပါအောင်ဒီနေရာမှာထိုင်ပါအောင်တရေတမောအိပ်ပါအောင်လားနဲ့လောကပြူးငါစွာပြူးပြီးတော့နိလိနိကာဘရင်သမီးထိုင်လိုက်တဲ့အခိုက်အတန့်မှာမေးပြီတင့်ကြည့်ရတာဒုနဲ့မတူဘူးမျက်နှာကလည်းညှိုးငယ်တယ်တင့်ဘယ်မှာနေတော့အိုးငါသင်္ကန်းကျောင်းမှာငါနေတာပေါ့ရသေးပြိုလေးတင့်ကြည့်ရတာမျက်နှာမကောင်းဘူးနေကောင်းရဲ့လားငါတိတ်နေမကောင်းဘူးတင်းပါပြုလို့နေမကောင်းတာတော့အော်ငါနေမကောင်းဆိုတခြားဟုတ်ပါရောလားငါနေမကောင်းဆိုတခြားဟုတ်ပါရောလားလဲပြောတော့မှနော်ဒါပတိပရိသတ်ကျုပ်နည်းနည်းတော့ပြောထားအောင်ဖျားဟောထားသလောက်ကျွတ်တူမဟောရဲတဲ့ဇက်လားဒီထဲတချို့ကပြောရတယ်ကြာဏီကံပေါက်ပေါက်ရှာရှာအိမ်တော်သားမှုအကြောင်းတွေခေါ်လိုက်တာကြမ်းတယ်ဒါပေမဲ့ကျုပ်ကိုကြမ်းတယ်ပြောပြီးတွတ်တုကဖျားခေါ်ထားသလောက်မဟောရဲမယုံရင်လေအဲ့ဒီနိလိနိကဇတ်ကိုကျွတ်တု950တဲ့ရှာကြည့်ဖျားဘလောက်ထိခေါ်ထားတယ်ဆိုတာတကယ်တော့ခေါ်ထားပါတယ်ပြိတ္တပင်နေမကောင်းတာဘယ်နေကြောင်တုံးလို့မေးလိုက်တဲ့ခါမှာနိလိနိကဘရင်သမီးကငါမှအနာတစ်ခုရှိတယ်မဟောရသည်နည်းနည်းနည်းလောက်ပေါ့ဗျာနော်ဒီတရားဟောရတာပလင်မော်ကဆင်းပြေးခြင်းစိတ်ပေါက်ပြီဟိုနည်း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 လောက်ပေါ့ဗျာငါမှအနာတစ်ခုရှိတယ်ပြီအနာကဘယ်လိုအနာတုံးလို့မေးလိုက်တော့လောင်မှာငါဝန်တကောင်တွေ့တယ်အဲ့ဒီဝန်ကိုငါကလည်းခင်းနဲ့ပေါက်လိုက်မိတယ်ခင်းနဲ့ပေါက်တော့ဝန်ကငါကိုစိတ်ဆိုးပြီးတော့တအားပြေးလာလိုက်တာငါရင်ဘက်ကခေါင်းနဲ့တိုက်တော့ငါပက်လက်လန်လဲတယ်ငါပက်လက်လန်လဲအသွာသူ့ပါးစပ်နဲ့ငါကိုကိုက်ပြီးတော့နည်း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 ပေါ့ဗျာနော်ငါတော့လေအခုဝန်ကြိုက်တဲ့ဓာရနဲ့ဒုက္ခဖြစ်နေတယ်ဒါကြောင့်ဝန်ကြိုက်သွားတာနဲ့ငါနေမကောင်းလို့ဒီဓာရကြီးနဲ့စိတ်ပြေလက်ပြောက်ကစားရင်တင့်ထံကိုရောက်လာတယ်ပျော်ရောပြုပျော်တော့ပျော်ရောပြုစေကုပေးပါတဲ့
กูรอมั้ยบ่เปียงานแน่มาดูเด้บาปิโลงานแน่มาดูดาโดโซร่อตีนแน่ดูอองง่ามาไม่สิบู้เด้บาปิโลไม่สิดาดงโลโซร่อวนง่าไก่ปี้ดอผัดตวาโลเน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 บ่เปียงเนาะดีเตียหอว่าတော့ควัจจะเลยโซมาตะเกอห่มมัชชะไม่มาไม่เห็นมูเรยะเทสรอกตะเกอห่มมัชชะตะเกอห่มมัดတော့กายเซกุวาโยเปียโหอริษัททุกข์โกเลจตุนอกจ้างงานสาอุติชาจิจะบาปิปิส่งๆตีจินเนาะจังงานสาอุตตาชาจิတော့พระยากุรุเนี่ยชุยอาลุกะทุ